သက်ကိုညံဆောင်ပါတယ်အသက်ကိုညံဆောင်ပါတယ်အဓိကကျွန်တော်တို့ပြည်တွင်းမှာနေတဲ့သူတွေရောပြည်ပမှာနေတဲ့သူတွေရောပေါ့ဗာမဲ့ပြောပြောဟိုကောင်းကြိုက်ကြည်ဖြစ်စေမကြိုက်ကြည်ဖြစ်စေပေါ့အသက်ကိုညံဆောင်တယ်ကျွန်တော်လည်းတယောက်ကိုချင်းစာတရားထားဖို့အရင်အရေးကြီးတယ်တယောက်တဲ့တယောက်ကိုချင်းစာတရားထားဖို့အရင်အရေးကြီးတယ်အခုကျွန်တော်ပြောချင်တာကထောက်လှမ်းရေးတွေသတင်းမှားခဲ့ထောက်လှမ်းရေးတွေသတင်းမှားခဲ့ရင်ဟိုကောက်ချက်ချတာတွေလွဲခဲ့လို့ရှိရင်တကယ်ဒုက္ခရောက်တာကပြည်သူလူထုဆိုတဲ့ကိစ္စတွေကိုပြောချင်အဲ့တော့ပညာရှင်တွေပညာရှင်တွေတို့ပြောစောစောကိုစောစောရဲ့သတိရအဲ့တော့ထောက်လှမ်းရေးတွေသတင်းမှားခဲ့လို့ရှိရင်ပေါ့ဥပမာအခုယူကရိန်းနဲ့အရင်မင်းအောင်နဲ့ယူကရိန်းနဲ့ရုရှားစစ်ပွဲမှာဆိုလို့ရှိရင် FSB ပေါ့ရုရှားအဝစဘယ်လိုပြောမလဲထောက်လှမ်းရေးကနေပြီးတော့ရုရှားဒီထောက်လှမ်းရေးကနေပြီးတော့သတင်းပေးအချက်အလက်တွေမှားတယ်တကယ်လို့ယူကရိန်းမှာငါတို့ရုရှားစစ်ဝင်တိုက်လိုက်လို့ရှိလို့ရှိတယ်ရှင်ဒီယူကရိန်းသမ္မတကထွက်ပြေးမယ်ယူကရိန်းပြည်သူတွေကခုခံမှာမဟုတ်ဘူးဆိုပြီးတော့သူတို့အချက်အလက်တွေပေးတာလေမှားသွားတယ်မှားတဲ့အခါကျတော့အခုယူကရိန်းစစ်ပွဲမှာရုရှားတွေပတ်ပတ်ဆက်ဆက်ရှုံးနေတာခင်ဗျားတို့မြင်လိုက်နော်ပပဆက်ဆက်ရှုံးနေဆိုတာခင်ဗျားတို့အမြင်အရပြောရဲဆိုလို့ရှိရင်ဟာမြို့ကြီးတွေကတော့ဘုံကျဲတာပေါ့မြို့ကြီးတွေကတော့ကျဲဟိုကျေပြတ်သွားပြီအဟိုဟာတွေတော့ဖြစ်သွားပြီဒီဟာတွေတော့ဖြစ်သွားပြီပြောရဲဆိုမှရုရှားအခုတလကျော်သွားပြီအခုအချိန်အထိတရားဝင်လက်ဆုပ်လက်ကင်ပြပြီးတော့သိမ်းနိုင်တဲ့မြို့ဟာမရှိတဲ့လောက်ဖြစ်တယ်သူတို့ရုရှားလိုလားတဲ့မြို့နှမြို့ပေါ့ဟာကောဘာနဲ့အဲ့ဒီလိုဟာမြို့ဟာလွဲပြီးသွားလို့ရှိရင်မမို့ရေတတိယအဲ့ဒီဟာလွဲပြီးသွားရင်ကြံတဲ့ဟာဘာမှမပြနိုင်ဘူးဒါကထောက်လှမ်းရေးတွေပေးတဲ့အချက်အလက်တွေမှားတဲ့ကိစ္စကိုပြောတာအဲ့တော့ထောက်လှမ်းရေးတွေပေးတဲ့အချက်အလက်တွေမှားတဲ့ကိစ္စကရုရှားတစ်ခုထဲမှာမှားတာမဟုတ်ရုရှားတစ်ခုထဲမှာမှားတာမဟုတ်2003ခုနှစ်မှာအီရတ်ကိစ္စမှာလေအမေရိကန် CIA CIA ပေါ့အာကဘာကြီးက CIA ကဆောင်ရမ်းလိုက်တယ်ဆိုတော့ CIA ကသတင်းအချက်အလက်တွေပေးတာတွေမှားတဲ့အခါမှာအမေရိကန်ဘလောက်အရှက်ကွဲသွားလဲဆိုတာပြောမယ်။ဥပမာ2003မှာအီရတ်မှာဆဒမ်ဟူစိန်မှာအနုမြူဘုံတွေအနုမြူလုပ်တဲ့ဟာတွေရှိနေပြီ။အာဘာဖြစ်တယ်ညာဖြစ်တယ်ပေါ့ LKDA ကိုတော့ထောက်ပံ့တာရှိတာပေါ့ဗျာ။ဒီတစ်ချက်ကတော့မှန်။ဒါပေမဲ့အနုမြူဘုံတွေရှိတယ်မရှိဘူးဆိုပြီးပြောပြီးတော့အမေရိကန်သူကသူလုပ်ချင်တာလုပ်ပြီးတော့အီရတ်ကိုကျူးကျော်လိုက်။ဒါပေမဲ့ဒီနေ့ဒီလိုအချိန်ဖြစ်တဲ့အခါမှာအမေရိကန်အီရတ်ကိုနိုင်နေတာပြောတာတကယ်တကယ်ကျတော့အီရတ်မှာလည်းရှုံးတာပဲ။အီရတ်ပြည်ထဲမှာဒီဘယ်လိုပြောမလဲဆိုတော့ဆန့်ကျင်မှုတွေဖြစ်တဲ့ ISD ပေါ်လာတဲ့ရှုပ်ရှက်ခတ်ပြီးတော့အကုန်လုံးဖြစ်ပြီးလည်းဖြစ်ပြီးတော့နောက်ဆုံးကျတော့အမေရိကန်တွေအီရတ်ကနေဆုတ်သွားဒါအမေရိကန်ရှုံးတာပဲလူတွေပြောနေတာအမေရိကန်နိုင်တယ်ပေါ့ဟုတ်တယ်အီရတ်နိုင်ငံကြီးကိုဖျက်ဆီးခဲ့တဲ့ဟာမှာတော့အမေရိကန်နိုင်တယ်အီရတ်နိုင်ငံကြီးကိုဖျက်ဆီးခဲ့တာအမေရိကန်နိုင်တာမှန်တယ်နော်သို့တော့အီရတ်ပြည်သူတွေရဲ့ရင်ဘတ်ထဲကအသေးနှလုံးကိုအမေရိကန်တွေစွဲပြီးတော့မယူနိုင်ဘူးအဲ့တော့ခင်ဗျားတို့ပြောတဲ့အနိုင်ရှုံးဆိုတဲ့ကိစ္စကိုကျွန်တော်တည်တည်ချာချာနားမလဲကျွန်တော်အမြင်ကပြောရဲဆိုလို့ရှိရင်အမေရိကန်အီရတ်နိုင်ငံကြီးကိုဖျက်ဆီးနိုင်ခဲ့တယ်ဘုံတွေကျဲတယ်မိတွေရှို့တယ်တွေ့သမျှလူမသိငါလို့ဆိုပြီးတော့သတ်တယ်မှန်တယ်ဒါပေမဲ့အမေရိကန်ထောက်လှမ်းရေးပြောခဲ့တဲ့အနုမြူစွမ်းအင်တွေရောအနုမြူပစ္စည်းတွေရောဘာတစ်ခုမှမရှိခဲ့မတွေ့ခဲ့အီရတ်နိုင်ငံကြီးကအခုအချိန်မှာတော့ပျက်စီးခြင်း၅ပါးတွေနိုင်ပြီးတော့ပြည်သူလူထုတွေလည်းအကွဲအကွဲအပြဲအပြဲတွေနဲ့နော်အမေရိကန်တွေဟိုအီရန်အီရတ်ပြည်သူတွေရဲ့ရင်ဘတ်ထဲမှာအမေရိကန်ကကျေးဇူးရှင်ဆိုတာလည်းမရှိခဲ့ဘူး။ဒါက2003မှာဖြစ်ခဲ့တဲ့အီရတ်အရေးခင်အာဖဂန်နစ္စတန်မှာဆိုလည်းဒီအတိုင်းပဲ။အမေရိကန်တွေအာဖဂန်နိုင်ငံတော်ကြီးကိုဖျက်ဆီးနိုင်ခဲ့။ဒါပေမဲ့နောက်ဆုံးဘာတွေဖြစ်သွားလဲဆိုတော့အမေရိကန်တင်ခဲ့တဲ့အစိုးရနော်အကောင်လုံးထွက်ပြေးပြီးတော့နောက်ဆုံးကြတော့ဘာတွေဖြစ်လဲဆိုတော့အခုဥစ္စာပေါ့တာလီဘန်တွေပြန်သိမ်းပြီးတော့အာဖဂန်မှာပို့ပြီးတော့ဘဝတွေပြန်လူထုတွေဒုက္ခရောက်ကျွန်တော်အခုပြောချင်တဲ့ကိစ္စကဘာလဲဆိုတော့ဗမာနိုင်ငံသားတွေကအမေရိကမှာနေခဲ့နေတဲ့လူတွေရှိဗမာနိုင်ငံသားတွေကအမေရိကမှာနေတဲ့လူတွေရှိတယ်ပညာရှင်တွေရှိတယ်ဆရာကြီးတွေရှိတယ်အကောင်လုံးမပြေးပြေးစုံစုံနဲ့ရှိပြီးတော့ပြောချင်တာပြောနေတဲ့လူတွေအများကြီးရှိတယ်ဒီလူတွေကိုလည်းကျွန်တော်အပြစ်မပြောဘူးဒီလူတွေကိုလည်းကျွန်တော်အပြစ်မပြောဘူး။ဟာသူတို့လည်းလုံနိုင်တဲ့လောက်ဗမာပြည်အတွက်လုံကြတယ်။သူတို့တတ်နိုင်တဲ့သူတို့ထောက်ခံတဲ့လူမျိုးတွေအတွက်လုံကြ
သူတို့ထောက်ခံတဲ့လူမျိုးတွေအတွက်သူတို့လုပ်ကြတယ်ကျွန်တော်အကုန်ထောက်ခံတယ်ကျွန်တော်အခုခင်ဗျားတို့ကိုပြောပြီးသွားပြီဒါထောက်လန်းရေးတွေကတိအချက်အလက်ပေးတာမှားခဲ့ရင်အဲ့တော့အခုအမေရိကန်ကနေပြီးတော့ရိုဟင်ဂျာဂျနိုဆိုက်ဆိုပြီးတော့ချက်ချင်းကြီးညာဒီကိစ္စကိုကျွန်တော်အခုသေးသေးချာချာခင်ဗျားတို့ကိုပြောမယ်ကျွန်တော်ကောက်ချက်မှားတယ်ဆိုလို့ရှိရင်ချက်ချင်းတော့ခင်ဗျားတို့မသိဘူးအချိန်တစ်ခုကြာလာလို့ရှိရင်ကျွန်တော်ကောက်ချက်မှားသလားမှန်သလားဆိုတာခင်ဗျားတို့သိလားလေကျွန်တော်ကောက်ချက်မှားသလားမှန်သလားဆိုတဲ့ကိစ္စကိုတစ်ချိန်ကြာရင်ခင်ဗျားတို့သိလာလိမ့်မယ်အဲ့လိုခင်ဗျားတို့အခုရုရှားထောက်လန်းရေးတွေနော်ကောက်ချက်လွဲခဲ့တာတွေတည်င်းမှားပေးခဲ့တာတွေကောက်ချက်လွဲတာနော်ကောက်ချက်ဆွဲတာလွဲခဲ့တာတွေတည်င်းမှားပေးခဲ့တဲ့ဟာတွေကျွန်တော်ပြောချင်တယ်ဆိုတာပြောချင်လို့ပြောနေတဲ့ကိစ္စပေါ့ဗမာပြည်လိုနိုင်ငံမျိုးမှာလည်းအမေရိကန်တည်င်းမေးတွေရှိမှာပဲတရုတ်တည်င်းမေးတွေရှိမှာပဲအဲ့တော့အမေရိကဗမာပြည်မှာလည်းအမေရိကန်ထောက်ပံ့မှုနဲ့လုံနေတဲ့လူတွေရှိတာပဲတရုတ်ကထောက်ပံ့မှုနဲ့လုံနေတဲ့သူတွေရှိတာအဲ့အခါမှာကျွန်တော်အခုခင်ဗျားတို့ကိုပြောမယ့်ကိစ္စကသိအရေးကြီးတယ်ကျွန်တော်အခုပြောမယ့်ကိစ္စကရိုဟင်ဂျာတွေအတွက်လည်းအရေးကြီးတယ်ရခိုင်တွေအတွက်လည်းအရေးကြီးတယ်ဗမာတွေအတွက်လည်းအရေးကြီးတယ်အထူးသဖြင့်ကရိုဟင်ဂျာတွေအတွက်ပုံပြီးအရေးကြီးတယ်အထူးသဖြင့်ကရခိုင်တွေအတွက်ပုံပြီးအရေးကြီးတယ်ဘာဖြစ်လို့ရိုဟင်ဂျာတွေနဲ့ရခိုင်တွေကပုံပြီးအရေးကြီးတယ်လဲဆိုတော့ရိုဟင်ဂျာတွေနဲ့ရခိုင်တွေကဒီဒေတာတစ်ခုတည်းမှာအမြဲတမ်းပေါင်းစီပြီးနေနိုင်ကြနေကြရမှာမလို့ကျွန်တော်ထပ်ပြီးတော့ပြောမယ်အခုကျွန်တော်ပြောမယ့်ကိစ္စသည်ရိုဟင်ဂျာတွေနဲ့ရခိုင်တွေအတွက်ကသိပ်ပြီးတော့အရေးကြီးတယ်အဲ့တော့ရခိုင်တပြည်နယ်လုံးမှာရခိုင်တိုင်းရင်းသားတွေအားလုံးမှာအေးအေးကိုထောက်ခံမှုရှိကောင်းရှိလိမ့်အေးအေးကိုအခုရခိုင်တပ်တော်အေးအေးပေါ့ ULA ကိုထောက်ခံမှု80ရာခိုင်နှုန်းရှိကောင်းရှိလိမ့်မယ်90ရာခိုင်နှုန်းရှိကောင်းရှိလိမ့်မယ်ဥပမာ NLD လို့ပေါ့ရှိကောင်းရှိလိမ့်မယ်သို့တော့ရခိုင်တပ်တော် AA ရဲ့နောက်မှာတရုတ်ရှိတယ်ဆိုတဲ့ကိစ္စကငင်းလို့မရရခိုင်တပ်တော် AA ကိုကျွန်တော်တို့ကနေပြီးတော့ဟာငါတို့ရခိုင်တွေထောက်ပံ့ရေးနေတယ်ပဲငါတို့ကငါတို့ဒေါ်လာရေးလုတ်တယ်ဆိုတော့မှနိုင်ငံတကာအမြင်မှာရခိုင်တပ်တော် AA ကိုတရုတ်ကထောက်ပံ့တယ်နိုင်ငံတကာက AA ကိုနှမျိုးမြင်ခင်ဗျားတို့ရခိုင်တိုင်းရင်းသားတွေမြင်တယ်လို့နိုင်ငံတကာကအေအေကိုမမြင်ဘူးရခိုင်တိုင်းရင်းသားတွေမြင်တာကရခိုင်တပ်တော်အေအေဟာရခိုင်ပြည်သူတွေရဲ့ထောက်ပံ့နဲ့ထောက်ပံ့တဲ့ကိစ္စတွေပေါ့ချွေးနှဲစာတွေနဲ့ရခိုင်တထေးတွေကနေပြီးတော့ထောက်ပံ့တဲ့ဟာတွေနဲ့ရခိုင်တပ်တော်ကြီးဖြစ်လာတယ်ဆိုပြီးတော့ရခိုင်ပြည်သူတွေကငင်းနေတယ်အများစုကကျွန်တော်ထပ်ပြီးတော့ခင်ဗျားတို့ရခိုင်တပ်တော်အေအေကိစ္စကိုထပ်ပြောမယ်ရခိုင်ပြည်သူအများစုကရခိုင်တပ်တော်အေအေသည်ရခိုင်ပြည်သူတွေရဲ့ချွေးနှွဲစာတွေရခိုင်ပြည်သူတွေရဲ့အလှူငွေတွေနဲ့ယက်တည်တယ်ဆိုပြီးတော့ရခိုင်ပြည်သူအများစုကမြင်နေနိုင်ငံတကာရဲ့အမြင်မှာကြတော့နိုင်ငံတကာရဲ့အမြင်မှာကြတော့ရခိုင်တပ်တော်အေအေဟာမူရစ်စည်းဝါးကနေပြီးတော့ငွေကြေးတွေရတရုတ်အစိုးရရှိကနေအထောက်ပံ့ရတယ်ဆိုပြီးမြင်တယ်ဒါကနိုင်ငံတကာအမြင်နဲ့ရခိုင်တိုင်းရင်းသားတွေအမြင်တူချင်းမှတူလိုက်ဘယ်ဟာမှန်တယ်လဲဘယ်ဟာမှားတယ်လဲကျွန်တော်ကလာမေးကျွန်တော်မှဘာသက်သေမှတခုမှမရှိတဲ့အတွက်အားလုံးမှန်တယ်ပဲကျွန်တော်ပြောအဲ့တော့ရခိုင်တပ်တော် AA ကနေပြီးတော့အင်တာဗျူးထလုပ်တယ်ကိုခိုင်ဒုက္ခတို့ကဒီရက်ထဲမှာပဲထလုပ်တယ်သိမကြခင်တပတ်နှစ်ပတ်လောက်ကအာရခနိုင်ငံတော်ကြီးတည်ထောင်မယ်နော်ရုရှားယူကရိန်းစစ်ပွဲဖြစ်နေတဲ့အချိန်မှာကိုခိုင်ရခိုင်တပ်တော် AA ရနေပြီးတော့အာရခနိုင်ငံတော်ကြီးတည်ထောင်မယ်ယခိတာကိစ္စတွေရှပြီးတော့ပြောတဲ့အခါမှာအမေရိကန်ထောက်လန်းရေးတွေဘင်္ဂလားဒေ့ရှ်ထောက်လန်းရေးတွေကောက်ချက်ဟိုပညာရှင်တွေကဘလို့ကောက်ချက်ဆွဲတယ်လဲကျွန်တော်မသိဟာယူကရိန်းမှာရှိတဲ့ယူကရိန်းမှာရှိတဲ့ရုရှားလိုလားတဲ့သူတွေလိုမျိုးတရုတ်ရဲ့အထောက်အပံ့နေနဲ့ဒါမှမဟုတ်လို့ရှိရင်မူရစ်ဘွားရတဲ့ငွေကြေးတွေနဲ့ဒါမှမဟုတ်လို့ရှိရင်ရခိုင်ပြည်သူတွေကလှူဒန်းတဲ့ငွေကြေးတွေနဲ့ရခိုင်တပ်ကအစိုးရမရှိတဲ့ဗမာပြည်မှာအစိုးရမရှိတဲ့ဗမာပြည်မှာအစိုးရနှစ်ရက်ဖြစ်နေတာကိုပုံပြလေးလေးပြောရင်ဗမာပြည်မှာအစိုးရမရှိအစိုးရမရှိတဲ့ဗမာပြည်မှာသူဟာသူလွတ်လပ်ရေးထကြညာပြီးတော့တခုခုလုပ်နိုင်မလားဆိုတဲ့သတင်းပေးချက်မျိုးအမေရိကန်တွေရသလားမရသလားလဲကျွန်တော်သိချာချာမသိဘူးသို့တော့အဲ့ဒီဟာကရနိုင်ကြီးရှိအဲ့ဒီလိုမျိုးရခိုင်တပ်တော် AA ကနေပြီးတော့ရခိုင်တပ်တော် AA ကနေပြီးတော့အင်တာဗျူးပြီးနှစ်ပတ်လောက်ပဲကြာတဲ့အချိန်မှာ
အမေရိကန်အစိုးရကနေပြီးတော့လူမျိုးတုံးတက်ပြရိုဟင်ဂျာတွေလူမျိုးတုံးတက်ပြမှုဆိုပြီးတော့ထပြီးတော့ဘလင်ကန်ကနေပြီးတော့အခုဒီဂျူးတွေတီထောင်ထားတဲ့လူမျိုးတုံးတက်ပြမှုပြတိုက်ကြီးမှာထပြောအမေရိကန်နိုင်ငံရေးဝန်ကြီးကနေပြီးတော့လူမျိုးတုံးတက်ပြမှုကိုပြောတဲ့အချိန်ပြောပြီးတာလည်းသိမ့်မကြအောင်ယူဟန်အရာရှိကနေပြီးတော့ထကန့်ကွက်မင်းတို့အမေရိကန်တွေလူမျိုးတုံးတက်ပြမှုလို့ပြောကျင်နိုင်ပြောလို့မရဘူးဂျူးလူမျိုးတွေပြဖွင့်ထားတဲ့ပြတိုက်ကနေပြီးတော့သတ်မှတ်တိုင်းသတ်မှတ်ခြင်းတိုင်းသတ်မှတ်လို့မရဘူးငါတို့ကုလသမဂ္ဂကနေပြီးတော့တွားနေတဲ့ကိစ္စတွေရှိတယ် ICJ မှာအမှုဖွင့်ခွင့်ရှိမရှိ ICC မှာတရားစွဲခွင့်ရှိမရှိငါတို့လုပ်နေတဲ့ကိစ္စမှာမင်းတို့ဘာဖြစ်လို့ဝင်ရှုပ်တာလဲဆိုပြီးတော့ဖြစ်တဲ့အခါကျွန်တော်တို့ကျွန်တော်အမြင်ကအမေရိကန်သတင်းပေးတွေထပ်ပြီးတော့လွဲပြန်ပြီလား EE ပြောတာဒီ EE ပြောတဲ့ကိစ္စပဲဖြစ်တယ် EE နောက်မှာတရုတ်တွေပါလားမပါလားကျွန်တော်လည်းမသိတဲ့အခါအမေရိကန် CIA ပြောတာမှန်လားအမေရိကန် CIA ပြောတာမှန်လားဘင်္ဂလားဒေ့ရှ်နိုင်ငံကထပ်ပြီးတော့အတင်းကိုထောက်ခံတယ်အဲ့တော့ဘင်္ဂလားဒေ့ရှ်နိုင်ငံကထောက်ခံတဲ့အခါဘင်္ဂလားဒေ့ရှ်နိုင်ငံကမင်းတို့ခံထားတာလူမျိုးတုံးတပ်ဖြတ်မှုတစ်ခုဖြစ်နေတဲ့အောက်ကိုဒုက္ခတွေတော့လက်ခံပြီးဘာဖြစ်လို့မင်းကငြိမ်ပြီးတော့ထိုင်ကြည့်နေလဲဘင်္ဂလားဒေ့ရှ်နိုင်ငံကိုပါမေးစရာဖြစ်လာသိပြီးတော့အရေးကြီးတဲ့ကိစ္စတွေကိုပြောတာနော်ဗမာပြည်ရဲ့နိုင်ငံရေးအခြေအနေကအခုအချိန်မှာဗမာပြည်မှာအစိုးရ2ရက်လို့သာပြောတာဘယ်အစိုးရအောင်မှာဘသူတွေအမှအသိမှပြုတ်ထားအောင်နိုင်ငံတကာမှာဟို NLD ဒေါ်အောင်ဆန်းစုကြည်အစိုးရလက်ထက်ကတန်အမတ်ကြီးဖြစ်နေလို့ဦးကျော်မိုးထွန်းကိုဆက်ပြီးတော့လက်ခံထားတာပဲဖြစ်နေတာသို့တော့ဦးကျော်မိုးထွန်းကို NUG အစိုးရကနေပြီးတော့ငါတို့လူတို့ပြောတယ်ဆိုပေမဲ့လည်းကုလသမဂ္ဂက NUG ကိုအစိုးရအဖြစ်အသိမှပြုတ်ထားတာမဟုတ်သေးအဲ့တော့ကိုသူရိန်လို့လည်းပြောတာရှိတယ်နိုင်ငံထူထောင်မယ်လို့မပြောပါဘူးပေါ့ဟိုယက္ခိတနိုင်ငံအမျိုးသားနိုင်ငံပေါ့ဒါထားပေါ့အဲ့ဒီကိစ္စတွေကိုပြောတာမဟုတ်အဲ့တော့ကျွန်တော်ပြောချင်တဲ့ကိစ္စကခင်ဗျားတို့ကခင်ဗျားတို့ပြောပြောမပြောပြောရခိုင်နေမှာလဲရခိုင်နေရသိင်ရတိုက်တဲ့အခွင့်အရေးတွေရခိုင်နေဖြစ်ချင်တဲ့ဆန္ဒတွေအကုန်ဖြစ်ခွင့်ရှိတယ်ဒီအတိုင်းပဲရိုဟင်ဂျာတွေမှာလဲသူတို့ခံထားရတဲ့အခွင့်အရေးတွေပေါ့ဘယ်လိုပြောမလဲဆိုတော့ရိုဟင်ဂျာတွေရသိင်ရတိုက်တဲ့တရားမျှတမှုရိုဟင်ဂျာတွေရသိင်ရတိုက်တဲ့တရားမျှတမှုရိုဟင်ဂျာတွေဘယ်လိုပြောမလဲအကျူးလွန်ခံထားရတဲ့ဟိုရာဇဝတ်မှုတွေကိုဖော်ထုတ်ခွင့်တွေအကုန်ရှိတယ်သို့တော့ကျွန်တော်ပြောချင်တာဒီရခိုင်ဒေသမှာနေမဲ့သူတွေဒီရိုဟင်ဂျာနဲ့ရိုဟင်ဂျာနဲ့ရခိုင်ဖြစ်ရိုဟင်ဂျာနဲ့ရခိုင်နဲ့ဆွေးနွေးပြီးတော့ကိုယ့်ဖာသာကိုညှိနှိုင်းရမှာဖြစ်အမေရိကန်နဲ့တရုတ်ကရိုဟင်ဂျာတွေကိုစားရခိုင်တွေကိုစားညှိနှိုင်းရမှာမဟုတ်ဘူးအဲ့ဒီဟာကိုပြောချင်တာအဲ့တော့ကျွန်တော်ပြောချင်တာကဒီနိုင်ငံတကာမှာ CIA တို့ FSB တို့ပေါ့နော်အမေရိကန်ထောက်လှမ်းရေးတို့ရုရှားထောက်လှမ်းရေးတို့တရုတ်ထောက်လှမ်းရေးတို့အိန္ဒိယထောက်လှမ်းရေးတို့အဲ့ဒီထောက်လှမ်းရေးတွေကကောက်ချက်လွဲပြီးတော့သတင်းမှားပေးလိုက်တယ်ဆိုလို့ရှိရင်အမေရိကန်မှာဆုံးဖြတ်တဲ့သူတွေကအဆုံးဖြတ်လွဲသွားခဲ့တကယ်ခံစားရမှာကရခိုင်ပြည်သူတွေရိုဟင်ဂျာပြည်သူတွေအဲ့ဒီကိစ္စကိုသေသေချာချာစဉ်းစားဖို့ကိစ္စကိုကျွန်တော်ကပြောတာအခုဒီမဲ့ဓမ္မလာပြောပြီးthe declaration မဟုတ်ရိုဟင်ဂျာ genocide ဖြစ်ကြောင်းဘိုင်ဒန်အစိုးရကနေပြီးတော့ကြေညာတဲ့ဟာတွေကတကယ့်အောင်မြင်မှုပေါ့ဒါကျွန်တော်ပြောတဲ့ဟာကခင်ဗျားတို့အောင်မြင်မှုတွေမအောင်မြင်မှုတွေကတက္ကနရခိုင်နဲ့ရိုဟင်ဂျာနဲ့ကဒီအာရကန်ဒေသမှာအတူတူနေရမယ်ဆိုတဲ့ကိစ္စကတက္ကနရိုဟင်ဂျာနဲ့ရခိုင်ပြည်သူတွေနဲ့ညှိနှိုင်းဖြေရှင်းမှာရခိုင်နဲ့ရိုဟင်ဂျာကိစ္စကိုအမေရိကန်လည်းဝင်ပြီးဖြေရှင်းပေးလို့မရဘူးတရုတ်လည်းဝင်ဖြေရှင်းပေးလို့မရဘူးဗမာလည်းဝင်ပြီးတော့ဖြေရှင်းပေးလို့မရဘူးဒီကိစ္စကိုကျွန်တော်ကပြောနေတာအဲ့တော့သတင်းပေးတွေကနေပြီးတော့ကောက်ချက်လွဲသွားမယ်ဥပမာအာရခမီးဒီဟုတ်စားခိုင်ဒုက္ခကနေနိုင်ငံတည်ဆောက်မယ်ဆိုပြီးပြောတယ်ဟေးဆိုပြီးကောက်ချက်လွဲပြီးတော့သတင်းပေးမှားတယ်ဆိုလို့ရှိရင်အမေရိကန်ကဒါဟာတရုတ်တွေကအခုရခိုင်ပြည်နယ်ကိုဝင်ပြီးတော့သိမ်းတော့မယ်လုတော့မယ်ဆိုပြီးအမေရိကန်ကရိုဟင်ဂျာကိုကူညီတယ်ပေါ့အဲ့တော့အမေရိကန်သတင်းပေးမိပြီးတော့သူ့ဟာသူရိုဟင်ဂျာနဲ့ပေါင်းပြီးဝင်လာတယ်ဆိုလို့ရှိရင်တရုတ်ကလည်းရခိုင်တွေပေါင်းပြီးဝင်လာတယ်ဆိုလို့ရှိရင်ပျက်စီးမှသည်ရခိုင်ဒေသပဲဖြစ်တယ်ဆိုတဲ့ကိစ္စကိုကျွန်တော်ကပြောတာ
အဲ့တော့ခင်ဗျားတို့ခေါင်းဆောင်တွေကဘသူတွေလဲအဲ့ခေါင်းဆောင်ကိစ္စအသိအရေးကြီးတယ်ကျွန်တော်ရိုဟင်ဂျာခေါင်းဆောင်တွေခေါင်းဆောင်လို့ပြောတဲ့သူတွေနဲ့ကျွန်တော်တိတိကျကျစကားပြောဘူးတယ်ကျွန်တော်ခင်လဲခင်သို့သောရိုဟင်ဂျာမှာတကယ်တာဝန်ခံပြီးတော့ပြောရတဲ့သူတော်မှမရှိဥပမာကိုထွန်းခင်ကျွန်တော်လေးစားတယ်ကျွန်တော်ခင်တယ်သူ့ကိုယ်သူငါရိုဟင်ဂျာဆိုပြီးတော့တည်တည်ချာချာကင်ပြီးတော့ပြောရသလားဆိုတဲ့ကိစ္စအရေးကြီးတယ်ဥပမာဒေါက်တာဝါကာဦးထင်းကိုနေဆန်းလွဲငါတို့ကရိုဟင်ဂျာခေါင်းဆောင်နေငါတို့တီယာတောင်းနေဆိုတဲ့ကိစ္စကိုတိတိချာချာပြောရဲဖို့လိုတယ်အန်ယူဂျီနဲ့ရိုဟင်ဂျာခေါင်းဆောင်ဆိုပြီးတော့ရိုဟင်ဂျာ3ယောက်လက်3ယောက်ထောင်လို့မရဘူးရိုဟင်ဂျာထဲမှာကိုဝါကာအော်ဦးတင်းဝါကာလားဝါကာဦးတင်းလားသူရှိသေးတယ်ဟိုဒုက္ခတဲ့စကားမှာရှိတဲ့ရိုဟင်ဂျာခေါင်းဆောင်နေရှိသေးတယ်ဗမာပြည်ထဲမှာရှိနေတဲ့ရိုဟင်ဂျာခေါင်းဆောင်နေရှိသေးတယ်ကျွန်တော်ကဒီအမေရိကန်ကဂျီနိုဆိုက်ဆိုပြီးတော့လူမျိုးတုံးတပ်ဖြတ်မှုဆိုပြီးတော့ကြီးညာတဲ့ကိစ္စကိုကျွန်တော်မှတန်တရာကြီးကြီးရှိကောင်းတာလည်းရှိတယ်မကောင်းတာလည်းရှိကောင်းတာရှိတယ်ဆိုတာကဘာလဲဆိုတော့ရိုဟင်ဂျာတွေကိုလူမျိုးတုံးတပ်ဖြတ်မှုလို့ကြီးညာလိုက်တဲ့အခါမှာမင်းတို့တွေကိုယ့်ဘာသာကိုတိုက်ကြဆိုပြီးတော့ NUG အစိုးရကိုတနတ်တွေလက်နက်တွေပေးမလားဖြစ်နိုင်ကြည်တော်တော်နဲတဲ့ကိစ္စသို့တော့ကျွန်တော်အကောင်းမြင်ကြည်ကျွန်တော်အကောင်းမြင်ကြည့်တယ်ဒါပေမဲ့အမေရိကန်ကနေပြီးတော့အခုပြည်သူစစ်တွေ PDF တို့ NUG တို့တနပ်ပေးဖို့ကိစ္စဟာရိုဟင်ဂျာနဲ့ပတ်သက်ပြီးတော့တနပ်ပေးဖို့ကိစ္စတော်တော်ကြီးကိုဖြစ်နိုင်ရင်နည်းတဲ့ကိစ္စဖြစ်တယ်ဘေးကောင်းပေးလိုက်မယ်နော်ကျွန်တော်ပြောတာဟုတ်ထောက်လိုင်းရေးတွေကကောက်ချက်ဆွဲပြီးတော့ဒီစစ်တပ်ကိုနှိမ်နင်းဖို့ကိစ္စတနပ်တွေလိုအပ်တဲ့အခါရိုဟင်ဂျာလူမျိုးတုံးတပ်ဖြတ်မှုကြီးညာပြီးတော့ဗမာတွေကိုထောက်ပံ့နေဆိုတဲ့ကိစ္စမျိုးဖြစ်ကောင်းဖြစ်နိုင်တယ်သို့တော်ဖြစ်နိုင်တယ်တော်တော်နည်းတယ်နှိမ့်ချက်ကရိုဟင်ဂျာတွေကိုရခိုင်တွေကိုတရုတ်ကထောက်ပံ့နေအောင်တရုတ်ကကူညီတဲ့အတွက်ရိုဟင်ဂျာတွေကိုငါတို့ကကူညီမယ်ဆိုပြီးတော့အမေရိကန်တွေကဥပမာငကိုတော့ကတာလီဘန်တွေကိုလက်နက်တပ်ဆင်ပေးသလိုပေါ့အခုအာဖဂန်မှာအာဏာရတဲ့တာလီဘန်တွေဆိုတာတစ်ချိန်လုံးကအမေရိကန်တွေထောက်ပံ့ထားတဲ့ဟိုအာဖဂန်ကျောင်းသားတပ်ပေါ့ဗမာလိုပြောရင် ABSCF လိုမျိုးဖွဲ့ထားတဲ့တာလီဘန်ဆိုတာဒါចောင်းသားတက်တယ်တာလီဘန်ចောင်းသားတက်တယ်အဲ့လိုတာလီအဲ့တော့ဒီရိုဟင်ဂျာတွေကိုလက်နက်တွေတက်ဆင်ပေးပြီးတော့ဗမာစစ်တပ်ကိုတိုက်ခိုင်းဒါမှမဟုတ်လို့ရှိလို့ရှိရင်ဒီရခိုင်ဒေသမှာရှိနေတဲ့လက်နက်ကိုင်တွေကိုတိုက်ခိုင်းမလားဒီကိစ္စကလည်းကျွန်တော်အမြင်ပြောရရင်တော်တော်ဖြစ်နိုင်ကြီးနည်းတော်တော်ဖြစ်နိုင်ကြီးနည်းအဲ့တော့တော်တော်ဖြစ်နိုင်ကြီးနည်းတဲ့အခါမှာအမေရိကန်သူ့ဟာသူကြီးညာပြီးတော့သူ့ဟာသူလှုပ်တာဒီဗမာပြည်တွေကကိစ္စအတွက်မဟုတ်ဘူးရခိုင်ပြည်ကိုရခိုင်ပြည်ကိုသူတို့ဘာလိုချင်တာလဲဘာဖြစ်ချင်တာလဲကျွန်တော်ပြောတာရှင်းရှင်းလေးကျွန်တော်ရိုဟင်ဂျာရခိုင်နေတောင်ကျွန်တော်ကိုမုန်းအောင်ကျွန်တော်ပြောထားတာရှိတယ်ရိုဟင်ဂျာတွေဟာတရားမျှတမှုရကိုရရမယ်ရိုဟင်ဂျာကိုရိုဟင်ဂျာလို့ခေါ်ရမယ်သို့တော့ရိုဟင်ဂျာကိုရိုဟင်ဂျာလို့မခေါ်တဲ့သူတွေကိုကျွန်တော်အပြစ်မပြောဘူးသူရင်ပတ်သေးကမပါပဲတဲ့ရိုဟင်ဂျာကိုရိုဟင်ဂျာလို့ကျွန်တော်အတင်းအကျပ်ခေါ်ခိုင်းတဲ့အထဲမှာကျွန်တော်မပါဘူးလူတွေရဲ့ရင်ပတ်သေးကမပါပဲနဲ့အကျိုးစီးပွားအတွက်အခြေအနေတစ်ခုကြောင့်ရိုဟင်ဂျာကိုရိုဟင်ဂျာလို့လာမခေါ်နဲ့အဲ့ဒီဟာကျွန်တော်လက်ခံလို့မရဘူးဒါသို့တော့ရိုဟင်ဂျာခေါင်းဆောင်တွေကရိုဟင်ဂျာကိုရိုဟင်ဂျာလို့အတင်းအကျပ်ခေါ်စီခြင်းနဲ့ဆန္ဒရှိဒါလည်းသူတို့ကိုကျွန်တော်နားလည်ပြီးလို့ရတယ်သူတို့ရဲ့ဆုံးရှုံးနေတဲ့ဟိုတသက်လုံးဆုံးရှုံးနေတဲ့အခွင့်အရေးတွေတသက်လုံးအပြိနှိပ်ခံနေရတဲ့အခါကျတော့ဟိုငါပိုင်းနေတဲ့အချိန်ပေါ့ငါနိုင်တဲ့အချိန်မှာငါရတော့ငါယူမယ်ဆိုတဲ့စိတ်ဓာတ်မျိုးလဲသူတို့မှာဖြစ်ကောင်းဖြစ်လိမ့်ကျွန်တော်ပြောချင်တာကရိုဟင်ဂျာကိုခမည်းရင်ပတ်ထဲကခမည်းအသိစိတ်ဓာတ်မရှိဘဲနဲ့သူများခေါ်လို့ရိုဟင်ဂျာဆိုပြီးတော့လိုက်ခေါ်မနေနဲ့ရိုဟင်ဂျာဆိုတဲ့လူမျိုးကကုလသမဂ္ဂကထုတ်ပြန်ထားတဲ့အခွင့်အရေးတွေကြောင့်ရိုဟင်ဂျာလို့ခေါ်တဲ့လူတစ်ယောက်ကလူမျိုးတစ်မျိုးကသူ့နာမည်သူ့ပေးထားတဲ့ဟာငါတို့ကလေးစားတဲ့အတိအမှတ်ပြုတဲ့အနေနဲ့ရိုဟင်ဂျာခေါ်တဲ့ဒီလူမျိုး
လူတယောက်ရဲ့ယင်ပတ်ထဲကလူတယောက်ရဲ့အတိတရားနဲ့လူတယောက်ရဲ့ဂုံတိတ်ခါလူတယောက်ရဲ့အချက်တရားနဲ့ဒီလိုမျိုးအကုန်စဉ်းစားချင့်ငြိမ်သိရှိပြီးတော့မှရိုဟင်ဂျာလို့ခေါ်တဲ့ဟာကတန်ဖိုးရှိတယ်အဲ့ဒီလိုမဟုတ်ဘဲနဲ့အခုရိုဟင်ဂျာခေါင်းဆောင်တချို့ကဗမာပြည်ရဲ့နိုင်ငံရေးအပြောင်းအလဲမှာဟိုရေကြုံစီးတာလှေကြုံစီးတာပေါ့ဗျာရေကြုံစီးတဲ့လှေကြုံစီးတဲ့ဆိုပြီးတော့ပိုင်တဲ့အချိန်ပေါ့ငါတို့ရိုဟင်ဂျာတွေလုတော့မှမင်းတို့ဗမာပြည်ကြီးလွတ်မြောက်မယ်ဆိုတဲ့ဟိုအပေါင်မျိုးတွေချိုးပြီးတော့သိတယ်မလားဟိုဘယ်လိုပြောမလဲရိုဟင်ဂျာရိုဟင်ဂျာခေါ်ရမယ်ဆိုပြီးအတင်းအကျပ်လုပ်ခိုင်းတာတွေဟာတစ်ချိန်ကြလို့ရှိရင်ဒီဟာတွေဟာရိုဟင်ဂျာတွေအပေါ်မှာမကောင်းတဲ့တက်ရောက်မှုတွေရောက်မှာဘာဖြစ်လို့ဆိုတော့ဒီရိုဟင်ဂျာတွေကလည်းကွာအဖွင့်ရေးရတဲ့အခါမှာငါတို့အပေါ်မှာပြန်ပြီးတော့အနိုင်ကျင့်တာပဲအဖွင့်ရေးရတဲ့အချိန်မှာငါတို့သိရမှာအတင်းအကျပ်လုပ်တာပဲဆိုတဲ့ဟာမျိုးဖြစ်မှာ哦ကျွန်တော်ကဆိုရင်သို့တော်ရိုဟင်ဂျာကောင်းဆောင်တွေမဆိုရင်ဒါကရိုဟင်ဂျာကောင်းဆောင်တွေကိစ္စကျွန်တော်ကိစ္စမဟုတ်ကျွန်တော်ကိစ္စဒီတရားမျှတမှုပဲဖြစ်နေကျွန်တော်ကိစ္စဒီအမှန်တရားပဲဖြစ်နေကျွန်တော်ကိစ္စဒီဒန်းလူညီများမှုပဲဖြစ်နေအဲ့တော့ကျွန်တော်ပြောချင်တာကအကယ်၍အမေရိကန်ထောက်လှမ်းရေးတွေရုရှားထောက်လှမ်းရေးတွေသတင်းကောက်ချက်ဆွဲတာလွဲပြီးတော့သတင်းပေးတာမှားသွားရင်ကျွန်တော်ပြောတာရှင်းရှင်းလေးရတော့အမေရိကန်ထောက်လှမ်းရေးတွေနော်တရုတ်ထောက်လှမ်းရေးတွေအိန္ဒိယထောက်လှမ်းရေးတွေကောက်ချက်ဆွဲတာတွေလွဲသွားတယ်ဟေ့ဆိုလို့ရှိရင်တကယ်ကြုံရမှာတကယ်ရင်ဆိုင်ရမှာဒီရခိုင်ပြည်သူတွေနဲ့ရိုဟင်ဂျာပြည်သူတွေပဲဖြစ်တယ်အဲ့တော့ခင်ဗျားတို့ကျွန်တော်မေးစရာလည်းရှိပြောစရာလည်းရှိရိုဟင်ဂျာတွေအပေါ်မှာလူမျိုးတုံးတပ်ဖြတ်မှုကျူးလွန်ထားတဲ့ကိစ္စတွေကကျွန်တော်လည်းသဘောတူကျွန်တော်လည်းလက်ခံသို့တော့ဒီသဘောတူညီမှုနော်သူဒီသဘောတူညီမှုကိုဘယ်လိုမျိုးနဲ့သွားကြမှာလဲရိုဟင်ဂျာတွေတရားမျှတမှုလိုအပ်တယ်ရိုဟင်ဂျာတွေအပေါ်မှာလူမျိုးတုံးတပ်ဖြတ်မှုကျူးလွန်တဲ့ဟာကဥပမာဒေါ်အောင်ဆန်းစုကြည်ပါဦးထင့်ကျော်ပါဦးဝင်းမြစ်ပါ NLD တစ်ဖွဲ့လုံးပါဥပမာကိုကျွန်တော်တစ်ခုပြောနေတာတော့ခင်ဗျားတို့ဆွဆွဲတယ်လို့မျိုးပေါ့အဲ့ဒီခေအဲ့ဒီအခါအဲ့ဒီအဆက်ဆက်ကကျူးလွန်ခဲ့တဲ့အစိုးရတွေပါသို့တော့ခင်ဗျားတို့ပြောသလိုရိုဟင်ဂျာတွေမှာအခွင့်အရေးရှိသလိုတခြားလူမျိုးတွေမှာကောအခွင့်အရေးကမရတဲ့ဘူး။ဥပမာကျွန်တော်တို့ကရင်နေရှိတယ်။ကျွန်တော်တို့ကရင်နေအပေါ်မှာလဲဒီစစ်တပ်ကကျူးလွန်တာ၊မင်းအောင်လှိုင်စစ်တပ်ကကျူးလွန်တာ။နေဝင်းစစ်တပ်ကကျူးလွန်တာ။တန်းရွှေစစ်တပ်ကကျူးလွန်တာ။အောင်ဆန်းစုကြည်အစိုးရကျူးလွန်တာ။ကရင်နေအောင်ဆန်းစုကြည်အစိုးရလက်ထက်မှာလဲကရင်ပြည်နယ်မှာထိုးစစ်တွေရှိတယ်။ကရင်နေပြေးနေရ။ကျွန်တော်တို့ကရင်နေကဗမာပတ်စပို့ကိုကင်ထားပြီးတဲ့အခါမှာလူမျိုးတုံးတပ်ဖြတ်မှုကျူးလွန်တဲ့နိုင်ငံကလူတွေအဖြစ်နဲ့ကျွန်တော်တို့ပါထပ်ပြီးတော့ကရင်နေရပါသူများကျူးလွန်တဲ့ရာဇဝတ်မှုတွေမှာကရင်နေရပါထည့်ပြီးတော့အဖမ်းခံရမှာလားဟုတ်ပါ JHUR ဆိုတဲ့လူကကျွန်တော်ပြောတဲ့ဟာကိုသူနားလည်လားနားမလည်လားမသိဘူးသူပြောတာရှိတယ်ကျွန်တော်ပြောတာလူခမားတို့ကိုရိုဟင်ဂျာကိုရိုဟင်ဂျာဆိုပြီးတော့ခမားတို့ခေါ်စေချင်တာကိုကျွန်တော်နားလည်တယ်ခင်ဗျားတို့အခွင့်အရေးခင်ဗျားတို့ရအောင်ရမယ်ခင်ဗျားတို့အခွင့်အရေးရဖို့အတွက်ခင်ဗျားတို့ဘက်ကနေပြီးတော့ကျွန်တော်ကနေပြီးတော့ဝင်းပါထားတာရှိတယ်သို့တော့ခင်ဗျားတို့ကဖိအားပေးပြီးတော့ငါတို့ရိုဟင်ဂျာကိုရိုဟင်ဂျာလို့ခေါ်ရမယ်မခေါ်တဲ့ကောင်ကငါတို့နဲ့မတူရင်ငါတို့ရန်သူဆိုပြီးခင်ဗျားတို့သတ်မှတ်လို့မရဘူးသဘောထားလို့မရခင်ဗျားတို့အခုအမေရိကန်မှာခင်ဗျားတို့တွားပြီးတော့ကြည့်တရင်းစာထဲမှာသာသမရဘာရအိုဘာမာဆိုပြီးတော့ဖြစ်နေတာအမေရိကန်လူဖြူအတိုင်းအဝိုင်းထဲမှာအိုဘာမာနီဂရိုဆိုပြီးပြောနေတဲ့လူတွေရှိသေးတယ်ခင်ဗျားတို့ကွယ်ရာမှာပြောနေတဲ့သူတွေရှိသေးတယ်အဲ့ကွယ်ရာမှာပြောနေတဲ့သူတွေကိုခင်ဗျားတို့ကသွားပြီးတော့ဖမ်းမယ်ရိုက်မယ်တတ်မယ်ဆိုပြီးတော့ခင်ဗျားတို့လုပ်လို့မရ
ခမရတို့လိုအပ်လို့ရှိရင်အမှုတရားဆွဲလို့ရတယ်တခါတခါကြားလို့ရှိရင်ခမရတို့ရိုဟင်ဂျာတွေထဲမှာလည်းဆန်းဆန်းတင့်နေရအများကြီးရှိရလာတဲ့အခွင့်အရေးပေါ်မှာဟိုဘယ်လိုပြောမလဲဆိုတော့ဒန်းလူညီများမှုတွေမဟုတ်ဘဲနဲ့ခမရတို့ကလက်တဆုံးနိုင်ပြီးတော့စားတာရှိအဲ့ဒီဟာကိုကျွန်တော်တို့ကမကြိုက်ဘူးကျွန်တော်တို့ကမကြိုက်တာမဟုတ်ပါဘူးကျွန်တော်မကြိုက်ဘူးအာကိုကျော်လွင်ဦးလေကျွန်တော်ပြတာခင်ဗျားတို့ထပ်ပြီးတော့ခင်ဗျားတို့ပြောမယ်ခင်ဗျားတို့ရာသီရတိုက်တဲ့အခွင့်ရတယ်မဟုတ်ဘူးကုလသမဂ္ဂအဖွဲ့အစည်းမှာရှိတဲ့ကိစ္စတွေရောအကုန်လုံးခင်ဗျားတို့ရိုဟင်ဂျာခင်ဗျားနာမည်ပေးတဲ့ကိစ္စအောင်ကျွန်တော်ကခင်ဗျားကိုနားလည်မှုနဲ့လူအခွင့်ရနဲ့သိခါတရားနဲ့အသည့်တရားနဲ့ရိုဟင်ဂျာခေါ်တာအဲ့ဒီလိုခေါ်တဲ့ဟာကိုတန်ဖိုးထားလို့ပြောတာခင်ဗျားတို့ရိုဟင်ဂျာတွေကငါတို့ရိုဟင်ဂျာမခေါ်ဘူးဆိုတာနဲ့ရန်သူဒီကောင်ကလူအခွင့်ရမလေးစားဘူးကြောပါရဲ့ဟိုဘယ်လိုပြောမလဲဆိုတော့ရိုဟင်ဂျာခေါင်းဆောင်ဆိုတဲ့ကောင်တွေကဟိုတချို့တော်တော်များများဟာ NUG ကိုဖိအားပေးတာလောက်တာတို့เนาะဟိုအနိုင်ကျင့်တယ်လို့မျိုးပေါ့တကယ်တကယ်တမ်းကျရင်ပြောရင်ဗမာပြည်မှာခမားတို့ရိုဟင်ဂျာတည်လေလူမျိုးစုတစုပဲဖြစ်တယ်စစ်တပ်ကနေဖိနှိပ်အနိုင်ကျင့်ခံရတဲ့လူမျိုးစုတစုပဲဖြစ်တယ်ကရင်လဲစစ်တပ်ကဖိနှိပ်အနိုင်ကျင့်တဲ့ဗမာလူမျိုးကြီးဝါဒကနေဖိနှိပ်လောက်ခံရတဲ့လူမျိုးစုတစုဖြစ်တယ်ဒီဟာကိုကျွန်တော်ကနေပြီးတော့ပြောနေတာခင်ဗျားတို့ဒီရိုဟင်ဂျာခေါင်းဆောင်တွေရဲ့တကူကောင်းဆန်မှုတွေကိုပြောပြနေတာအဲ့တော့ဒီတကူကောင်းဆန်မှုတွေအကုန်လုံးဒီခင်ဗျားတို့ဒီရခိုင်တိုင်းရင်းသားတွေထဲမှာလည်းတကူကောင်းဆန်တဲ့လူတွေကအများကြီးပဲခင်ဗျားတို့ရိုဟင်ဂျာတွေထဲမှာလည်းတကူကောင်းဆန်တဲ့လူတွေကအများကြီးပဲပြီးသွားလို့ရှိရင်ဒီပြဿနာဒီဗမာပြည်ရဲ့ပြဿနာဖြစ်နေတယ်စစ်တပ်ကကောင်းတွေကကျူးလွန်တာအောင်ဆန်းစုကြည်တို့ကကျူးလွန်တာဒီလိုမျိုးဖြစ်နေတဲ့ပြဿနာတွေကြားထဲမှာခင်ဗျားတို့အသာဓူညီမျှဆိုတဲ့ကိစ္စတကယ်လို့အမေရိကန်တို့ CIA သတင်းပေး CIA ကျွန်တော်ပြောနေတဲ့ကိစ္စတွေ CIA သတင်းပေးတွေကကောက်ချက်ဆွဲတာလွဲတာမှားပြီးသတင်းပေးပြီလို့အမေရိကန်တွေလှုပ်ချင်တာလှုပ်AA ကလည်းတရုတ်ကနောက်ခံပေးထားတဲ့အဖွဲ့အစည်းမျိုးဖြစ်နေခဲ့ပြီဆိုရင်ဘလို့တွေရှင်းကြမလဲဆိုတဲ့ကိစ္စကိုကျွန်တော်ကသိချင်တာကျွန်တော်ပြောချင်တာကိုမင်းဟန်ရေးကျေးဇူးအများကြီးတက်အဲ့တော့အဖွဲ့အစည်းတစ်ခုဖြစ်လာတယ်လူမျိုးတစ်မျိုးဖြစ်လာတယ်ဆိုလို့ရှိရင်တခါတခါကြလို့ရှိရင်ခေါင်းဆောင်တွေအရေးကြီးတယ်ခေါင်းဆောင်ကအရေးကြီးတယ်ဥပမာကျွန်တော်တို့ကရင်ထဲမှာခင်ဗျားတို့ကြိုက်ဒီဖြစ်စေမကြိုက်ဒီဖြစ်စေကောင်းဒီဖြစ်စေမကောင်းဒီဖြစ်စေမူတူးစေဖို့ဆိုပြီးရှိဟုတ်ဒီဖြစ်စေမဟုတ်ဒီဖြစ်စေ KNU ဆိုတဲ့အဖွဲ့ကြီးကနှစ်ပေါင်း60 90လောက်ဖြစ်လာဥပမာ KIA ထဲမှာဆိုလဲခင်ဗျားတို့ဗိုလ်ချုပ်အင်မန်လာကိုကြိုက်သည်ဖြစ်စေမကြိုက်သည်ဖြစ်စေကောင်းသည်ဖြစ်စေမကောင်းသည်ဖြစ်စေရှိလားအခုရခိုင်တိုင်းရင်းသားတွေထဲမှာခေါင်းဆောင်ကြိုက်သည်ဖြစ်စေမကြိုက်သည်ဖြစ်စေလူအများကြိုက်နေတာကဗိုလ်ချုပ်ထွန်းမြတ်နိုင်တယ်ဟုတ်သည်ဖြစ်စေမဟုတ်သည်ဖြစ်စေ तू ပြောချင်တာပြောမယ်လုတ်ချင်တာလုတ်မယ်ဥပမာဗိုလ်ချုပ်ထွန်းမြတ်နိုင်ခိုင်ဒုက္ခတို့ AA ကနေအင်တာဗျူးတဲ့အတွက်အမေရိကန်ကဂျန်နိုဆိုက်ကိုကျင်ညာတာလဲဟုတ်ကောင်းဟုတ်မယ်မဟုတ်ကောင်းမဟုတ်ဘူးအေအေကလည်းတရုတ်အားကိုးနဲ့သွေးတိုးဆန်းတာဟုတ်ကောင်းဟုတ်မယ်မဟုတ်ကောင်းမဟုတ်ဘူးဒါကျွန်တော်တို့ကဘယ်သူမှမသိဘူးအေအေနဲ့တရုတ်နဲ့ဂျာထဲမှာဘလို့မျိုးအဆက်ဆက်တွေရှိလဲကျွန်တော်မသိရိုဟင်ဂျာတွေနဲ့သမရဘိုင်ဒန်ဂျာထဲမှာလဲဘလို့အဆက်ဆက်တွေရှိလဲဆိုတာကျွန်တော်တို့မသိကျွန်တော်မသိဘူးသူများတွေတော့တီကောင်းသိလိမ့်မယ်ကျွန်တော်မသိဘူးကျွန်တော်ရွက်တာလည်းမဟုတ်ဘူးစောင်းတာလည်းမဟုတ်ဘူးတဲ့တဲ့တယ်ပြောတာသို့တော့နိုင်ငံရေးအမြင်အရအေးအေးဟာဘာကြောင့်ဒီလိုအခြေအနေမှာအမျိုးသားနိုင်ငံတည်ထောင်မယ်အာရခနိုင်ငံတည်ထောင်မယ်အာရကနိုင်ငံတော့တည်ထောင်မယ်ထုတ်ပြောတယ်လေဘာလို့သွေးတိုးဆန်းတာလဲသူ့နောက်မှာဘယ်သူရှိနေလဲနိုင်ငံကအမြင်ကဒီအတိုင်းပဲသူစဉ်းစားတာအဲ့တော့တရုတ်ရဲ့အေးရခိုင်တပ်တော်အေးရတရုတ်အားကိုနော်သူ့မှာနှီးမျိုးစုံနဲ့ရတဲ့ဟာရှိပြီဟဲ့ဆိုလို့ရှိရင်
မေရိကန်ကလည်းရိုဟင်ဂျာတွေနောက်မှာငါတို့ရှိတယ်ရိုဟင်ဂျာတွေနောက်မှာငါတို့ရှိတယ်ရိုဟင်ဂျာတွေငါတို့ကူညီဒါပေမဲ့ရိုဟင်ဂျာတွေကိုလူမျိုးတုံးတတ်ဖြတ်တဲ့ကိစ္စတွေမှာတာဝန်အရှိဆုံးသူဗမာခေါင်းဆောင်တွေပဲဖြစ်တယ်မင်းအောင်လှိုင်ဖြစ်တယ်အောင်ဆန်းစုကြည်ဖြစ်တယ်မင်းအောင်လှိုင်နဲ့အောင်ဆန်းစုကြည်ကိုဖမ်းလိုက်စီးလိုက်တာနဲ့မင်းအောင်လှိုင်နဲ့အောင်ဆန်းစုကြည်ကိုဖမ်းလိုက်စီးလိုက်တာနဲ့ရခိုင်ပြည်ထနာချက်ချင်းပြည်လည်သွားတာမဟုတ်နောက်တစ်ချက်ကပြောထားတာရှိတယ်ရခိုင်ပြည်နယ်သည်တည်ငြိမ်အေးချမ်းနေပါပြီဆိုပြီးရခိုင်ကတ်တော်အေးအာပြောထားတယ်ရိုဟင်ဂျာတွေနဲ့ရခိုင်နေနဲ့ကချစ်ကြည်ရဲ့ဘောလုံးမွဲတွေပါကန်ပြီးတော့ဒိုင်းတွေရပြီအတန်ဆင်းဆုံးစုတွေပါရပြီဆိုပြီးတော့ရခိုင်ကတ်တော်အေးအာပြထားတာရှိဒီအတိုင်းပဲရိုဟင်ဂျာခေါင်းဆောင်တွေကလည်းရခိုင်တပ်တော်အေကဗိုလ်ချုပ်ထွန်းမြတ်နိုင်တဲ့ဒီရိုဟင်ဂျာတွေနဲ့ကနေ့တိုင်းကိုဆွေးနွေးပွဲရှိနေတယ်ဆိုပြီးတော့ရိုဟင်ဂျာခေါင်းဆောင်တွေပြောထားတာလည်းရှိဒါဆိုလို့ရှိရင်ရိုဟင်ဂျာတွေရောရခိုင်တပ်တော်အေရောဒီအမေရိကန်နဲ့အစဉ်ပြေပြီးတော့ဒီဂျီနိုဆိုက်ကိုကြီးညာတာလားကျွန်တော်မသိဘူးကျွန်တော်မသိဘူးသို့တော့ကောက်ချက်ချတာတွေလွဲသွားတဲ့သတင်းပေးတာတွေမှားသွားတဲ့ဟိတ်ဆိုရင်ပြဿနာတွေအကြီးအကျယ်ရှိလူတွေအကုန်လုံးကတော့ပြောကြတာပဲလေအဲ့တော့တကယ်ဖြစ်လာမဲ့ပြဿနာတွေအားလုံးဒီကျွန်တော်တို့နိုင်ငံမှာစစ်အာဏာရှင်စနစ်ကစစ်အာဏာရှင်စနစ်ကလူမျိုးပေါင်းစုံနော်အဲ့တော့လူမျိုးပေါင်းစုံစစ်အာဏာရှင်ကလူမျိုးပေါင်းစုံကိုဘာသာပေါင်းစုံကိုနှီးမျိုးစုံနဲ့တွဲဖွဲ့ထားတာအဲ့တော့ ICJ ကနေပြီးတော့ ICJ ကနေပြီးတော့အမှုသာရိုဟင်ဂျာဂျီနိုဆိုက်အမှုကိုဖွင့်ခွင့်ရှိတယ်ဂျီနိုဆိုက်အဖြစ်သတ်မှတ်တယ်ဆိုပြီးတော့အမှုဖွင့်ခွင့်ပေးလိုက်ရင်ဒီအမှုကအကြာကြီးဖြစ်တော့ဂျီနိုဆိုက်ကိုဆုံးဖြတ်ဖို့အတွက်ကအနည်းဆုံး6လကြာတယ်ဒါလူတိုင်းသိတယ်ခလေးလည်းသိတယ်ခွေးလည်းသိတယ်ငိမ့်ညာလည်းသိတယ်အဲ့ရိုဟင်ဂျာခေါင်းဆောင်တွေလည်းသိတယ်အနည်းဆုံး6လကြာအနည်းဆုံးဒီဂျီနိုဆိုက်ကိုဟိုလူကဖြစ်ရှင်ဒီလူကဖြစ်ရှင်ဒီလူမျိုးတွေကြားနေတယ်အမေရိကန်ကတစ်ဖက်သက်ကြီးညာတဲ့ကိစ္စသည်ပြဿနာတစ်ခုမဟုတ်တစ်ခုကတော့ရှိနေပြီအဲ့ဒါကိုကျွန်တော်တို့ကသိသိချာချာသိဖို့လိုတယ်ဘာပြဿနာလဲဥပမာအခု JHCUR အကိုတစ်ချက်မေးပြရစီကိုအင်္ဂလိပ်လိုတွေပြောတဲ့အခါကျွန်တော်အရင်သဘောကျတယ်အမေရိကန်ဘာဖြစ်လို့ဖုတ်ပူမိတိုင်းနဲ့လူမျိုးတုံးတက်ဖြတ်မှုကိုထပြီးကြီးညာတာလေအဲ့ဒီကိစ္စကိုရိုဟင်ဂျာခေါင်းဆောင်တွေအနေနဲ့ကလည်းဖြေရှင်းပြဖို့လိုဘာဖြစ်လို့လဲဆိုတော့စစ်တပ်ကိုနိုင်ငံတကာကပိတ်ဆို့အရေးယူထားတာစစ်တပ်ကိုဘာမှစစ်တပ်ကိုနိုင်ငံတကာကအရေးယူပိတ်ဆို့ထားတာမင်းအောင်လှိုင်ကိုကျင်ဆိုးပေါ့ကျိုးစင်တင်မဲတို့ပါတို့ပြောနေတယ်ဆိုတဲ့ဟာတွေကလျှို့ဝှက်ချက်တွေတခုမှမဟုတ်တော့အမေရိကန်ဘာကြောင့်လူမျိုးတုံးတက်ဖြတ်မှုအဖြစ်နဲ့ဖုတ်ပူမိတိုင်ကျွန်တော်ထပ်ပြောမယ်အမေရိကန်အစိုးရကဘာကြောင့် ICJ ကိုမဆောင်ဘဲနဲ့ ICC ကိုမဆောင်ဘဲနဲ့ဘာဖြစ်လို့ဖုတ်ပူမိတိုင်းနဲ့ဂျီနိုဆိုက်ဆိုပြီးတော့ကြီးညာတာလေရခိုင်တပ်တော် AA ရဲ့သတင်းစာရှင်းလင်းပွဲနှစ်ပတ်သုံးပတ်ကြာပြီးတဲ့နောက်မှာဘာဖြစ်လို့ကြီးညာတာအကုန်လုံးကတစ်ခုနဲ့တစ်ခုဆက်ဆက်ပတ်သက်နေတယ်ဆိုတဲ့ကိစ္စကိုကျွန်တော်ပြောတာအားလုံးဒီဆက်ဆက်ပတ်သက်နေတယ်ဆိုတဲ့ကိစ္စကိုပြောတာရခိုင်တပ်တော် AA ကအာရကနိုင်ငံတော်အမျိုးသားနိုင်ငံတော်ယခိတလမ်းစဉ်ဆိုခဏခဏပြောတဲ့အပြင်မှာသတင်းစာရှင်းလင်းပွဲတွေလုပ်ပြီးကျွန်တော်တို့ကဘာလို့မဆောင်မနေတော့ဘူးခင်ဗျားတို့ပေးတာမပေးတာလည်းမလို့ချင်ဘူးစစ်တပ်နဲ့လည်းမဆွေးနွေးဘူး NUG ကိုလည်းမထောက်ခံဘူးကျွန်တော်တို့လမ်းစဉ်နဲ့ကျွန်တော်တို့သွားမယ်ပြောပြီးတော့တိတ်မကြခင်ကာလမှာ
ဘာဖြစ်လို့အမေရိကန်ကနေဖောက်ပူမိတိုင်းအောင်တိုင်းဘုံကွမ်းနဲ့သိတယ်မလားသူ့ရဲ့အခြေခံဥပဒေထဲမှာပါထားတာရှိတယ်လူမျိုးတုံးတတ်ဖြတ်မှုဖြစ်ပြီးရေးဆိုရင်အမေရိကန်ဒီချက်ချင်းအရေးယူဆောင်ရွက်ကမယ်အဲ့ဒီအခါမှာခင်ဗျားတို့ပြောနေသလိုစီးပွားရေးပိတ်ဆို့တာတို့သိတယ်မလားတခြားဟာတွေဒီဟာမျိုးနဲ့ပြောလို့မရဘူးဘာဖြစ်လို့ဆိုအမေရိကန်ဒီစီးပွားရေးပိတ်ဆို့အရေးယူလုံမှုတွေအားလုံးဒီဆရာနာရှင်သိန်းကလေးက तू ကလှုပ်ထားပြီးသွားပြီဂျနိုဆိုက်မကြင်ညာခင်တည်းက तू ကလှုပ်ထားပြီးသွားပြီဂျနိုဆိုက်ကြင်ညာပြီးရင်ပို့ပြီးတော့ပြင်းထန်ဘလို့ပြောမလဲသေးသေးချာချာလောက်ရမယ်ဟာလိုအပ်လားအဲ့ဒါလုတ်ဖို့ကဘယ်တော့လုံပါလဲမနေ့ကလုံပါလားတစ်ပတ်ခါလုံပါလားနောက်တစ်နေ့လုံပါလားနောက်နှစ်နေ့လုံပါလားကျွန်တော်တို့တော်လိုင်းရေးကြီးပြီးသွားတော့မှလုံပါလားကျွန်တော်တို့တော်လိုင်းရေးကြီးပြီးသွားမှဥပမာတော်လိုင်းရေး PDF တွေကနေပြီးတော့မေးအောင်လိုက်ဖမ်းပြီးတော့မှအမေရိကန်ကိုဘယ်ကောင်းမှမအားဘူးဒါကလူတိုင်းသိဒီတော့ပြဿနာတွေကိုကျွန်တော်တို့ကတည်တည်ချာချာတော့သိဖို့လိုအပ်တယ်ပြဿနာတွေကိုကျွန်တော်တို့တည်တည်ချာချာတော့သိဖို့လိုအပ်တယ်အဲ့တော့ရခိုင်တက်တော့အေးအေးအားဘာကြောင့်လူတိုင်းသိနေတဲ့အပြင်မှာမှထပ်ပြီးတော့မန်တတိုင်တက်တာလေငါတို့အာရကန်နိုင်ငံတော်ကြီးတီထောင်မယ်အမျိုးသားနိုင်ငံတော်ကြီးတီထောင်မယ်အမျိုးသမီးရွာတွေတီထောင်မယ်ဘာဖြစ်လို့ရခိုင်တက်တော့အေးအေးအားမန်တတိုင်တက်ပြီးတော့အင်တာဗျူးတွေပေးတာလေသူ့နောက်မှာတရုတ်ဘလောက်ရှိနေလဲအိန္ဒိယဘလောက်ရှိနေလဲကျင်းနေတာကတော့ရခိုင်တပ်တော်အေအေနဲ့အိန္ဒိယနဲ့အသိအဆင်မပြေဘူးအဲ့တော့အမေရိကန်ကတော့သူတို့ဘာသတင်းတွေဘလို့တွေရပြီးတော့ဘလို့တွေဖြစ်လဲအဲ့တော့ကျွန်တော်ကောက်ချက်ဆွဲတာလွဲလို့ရှိရင်ကျွန်တော်ပြောတာတွေလွဲမှာပဲဒါကျွန်တော်အမှန်တိုင်းပြောတာကျွန်တော်ကောက်ချက်ဆွဲတာအခုခင်ဗျားတို့ကျွန်တော်ပြောတာဒီကျွန်တော်ကောက်ချက်ဆွဲမှုတစ်ခုဖြစ်တယ်အဲ့တော့ကျွန်တော်ကောက်ချက်ဆွဲတာလွဲပြီဟေးဆိုလို့ရှိရင်ကျွန်တော်အကုန်လွဲမှာနားထောင်တဲ့လူတွေအကုန်လုံးကလည်းဒီကောက်ငိမ့်ချန်ကောက်ချက်ဆွဲတာလဲတဲ့အကုန်လွဲပြီဆိုပြီးဖြစ်မှာအဲ့ဒီအတိုင်းပဲ CIA တို့အခုရုရှားထောက်လိုက်ရေးတွေကောက်ချက်ဆွဲတာလွဲသွားတယ်ယူကရိန်းမှာစစ်ပွဲတွေရှေးကျသွားတယ်ခံရတာတော့ပြည်သူတွေပေါ့ခံရတာတော့ရုရှားပြည်သူတွေပေါ့ယူကရိန်းပြည်သူတွေတင်ခံရတာမဟုတ်ဘူးရုရှားပြည်သူတွေပါခံရတာယူကရိန်းပြည်သူတွေမှခံရတာမဟုတ်ဘူးရုရှားပြည်သူတွေလည်းခံနေရတယ်အဲ့ဒီအတိုင်းပဲအခုဂျနိုဆိုက်ဆိုပြီးတော့ ICJ ကိုလည်းမဆောင်ဘူးတစ်ချက်ရိုဟင်ဂျာတွေကိုယ်တိုင်တည်တည်ချာချာစဉ်းစားဖို့လိုတယ်ခမည်းတော်ဘက်ကနေတရားစွဲပေးထားတာဂမ်ဘီယာရိုဟင်ဂျာတွေဘက်ကနေပြီးတော့တရားစွဲပေးထားတာဂမ်ဘီယာဖေဖော်ဝါရီလ22ရက်နေ့လောက်ကနေစပြီးတော့ဂမ်ဘီယာနေပြီးတော့ဗမာအစိုးရနေပြီးတော့တရားမစွဲသေးဘူးကြေညာတယ်ဂမ်ဘီယာအစိုးရနေပြီးတရားစွဲသင့်တယ်ကြေညာတယ်ဒီလိုမျိုးကြေညာတဲ့အခါမှာဘာဖြစ်လို့ ICJ ကိုမဆောင်ဘဲနဲ့အမေရိကန်အစိုးရကဘုံတိုင်းဘုံခွန်းနဲ့ဂျနိုဆိုက်ဆိုပြီးတော့ဒီပြတိုင်းမှာပြောတာ ICJ မှာတရားစွဲဆိုမှုကမကျိန်းသေးလို့လားဘေးစရာရှိလား ICJ မှာအမှုဖွင့်မရေးဆိုရင်ဘလောက်ကြာသွားနိုင်လို့လဲတည်တည်ချာချာမေးဖို့လို့လဲတည်တည်ချာချာတိဖို့လို့ညတော့ကျွန်တော်ပြောပြသွားပြီရိုဟင်ဂျာထဲမှာဘာမှလဲခေါင်းဆောင်โรฮิงญาเนี่ยมาบาแล้วก้องส่องลงပြောได้ဆိုလို့ရှိရင်โรฮิงญาတွေကကျွန်တော်နဲ့ခင်တဲ့โรฮิงญาတွေပါပြောကြတယ်ကျွန်တော်တို့မှာခေါင်းဆောင်ဆိုတာရှိလို့မရကျွန်တော်တို့ခေါင်းဆောင်ဆိုတာရှိခဲ့ပြီဆိုလို့ရှိရင်စစ်တပ်ကနေပြီးတော့ကျွန်တော်တို့ကိုဖမ်းမယ်စီးမယ်ရိုက်မယ်နှက်မယ်တတ်မယ်ဖြတ်မယ်ဒုက္ခပေးမယ်ကျွန်တော်နားလည်ပြီးတယ်သို့တော့ခေါင်းဆောင်ဆိုတာမရှိလို့မရခေါင်းဆောင်ဆိုတာမရှိလို့မရဥပမာ NUG ပါလဲဇေမာအောင်တို့တွေတည်တာပဲဒီဒီသာမောင်တို့တွေတိတာပဲရှိသမျှလူတွေတိတာပဲခေါင်းဆောင်ဆိုတာထားပြီးတော့လောက်ရတယ်အနစ်နာခံခံရတယ်ငါခေါင်းဆောင်မလုပ်လို့မရဘူးခေါင်းဆောင်လုပ်တယ်ဆိုလို့ရှိရင်စစ်တပ်ကဖမ်းမယ်စီးမယ်ရိုက်မယ်တတ်မယ်အိမ်ကြီးသိမ်းမယ်ဆိုတဲ့ဟာသို့တော့ခေါင်းဆောင်ဆိုတာရှိရတယ်သို့တော့ရိုဟင်ဂျာထဲမှာဗမာလည်းခေါင်းဆောင်လူတိုင်းကကိုယ့်ကိုယ်ကိုခေါင်းဆောင်ပြောနေတာဗမာလည်းခေါင်းဆောင်အစ်စ်ဗမာလည်းခေါင်းဆောင်အဲ့ဒီကိစ္စကပြဿနာရှိဒါရိုဟင်ဂျာတွေတဲကအားနေချက်ဒီအောင်ခင်ဗျားတို့ငါတို့ရိုဟင်ဂျာတွေအကုန်မှန်တယ်ဆိုပြီးပြောနေလို့မရဘူးငါတို့ရိုဟင်ဂျာထဲမှာအားနည်းချက်ရှိ
င်္ဂလန်မှာရှိတဲ့ကိုထိုးခင်တို့အင်္ဂလန်ကနေအဖွဲ့အစည်းဖွဲ့တယ်သူတို့ဝင်ကြတွေအကုန်လုံးရဲ့ခေါင်းဆောင်လားလို့ပြောလို့ရှိလို့ရှိရင်သူကိုယ်တိုင်လည်းငါတို့ဝင်ကြတွေအကုန်လုံးရဲ့ခေါင်းဆောင်မဟုတ်ဘူးဆိုပြီး तू လည်းဖြစ်သွားဒါကျွန်တော်အမှန်တိုင်းပြောတာကိုတင်ဆန်းလည်းဒီတိုင်းပဲဥွှေလွတ်တော်ကိုယ်တိုင်အမှန်ကြီးဥွှေမောင်လည်းဒီတိုင်းပဲဝါခါဦးလည်းဒီတိုင်းပဲဗမာပြည်ထဲမှာရှိနေတဲ့သူတွေလည်းဒီတိုင်းပဲဘာဖြစ်လို့ ICJ ကအမှုဖွင့်မယ်မဖွင့်ဘူးဆိုတာကိုမဆောင်ပဲနဲ့နော် ICJ ကဒီအမှုဖွင့်မယ်မဖွင့်ဘူးဆိုတဲ့ကိစ္စကိုမဆောင်ပဲနဲ့ဘာဖြစ်လို့အမေရိကန်ဟုံတိုင်းဘုံတိုင်းနဲ့ပြင်ညာလာလဲပထမတော့ကသူကိုယ်တိုင်ပဲလေ ICJ ကိုစောင့်ရမယ်ဆိုတဲ့လူတွေကဘာဖြစ်လို့ဟုံတိုင်းဘုံတိုင်းနဲ့ပြင်ညာလာလဲအဲ့တော့ခင်ဗျားတို့အားလုံးလည်းကိုညံမီတလို့တေးသေးချာချာစဉ်းစားဖို့လို့ကျွန်တော်တက်ပို့ပြီးတော့လေ့လာဖို့လို့ကျွန်တော်တက်ပို့ပြီးတော့သုံးသပ်ဖို့လို့ကျွန်တော်ပြောပြီးသွားပါပြီကျွန်တော်ကောက်ချက်ချတာလွဲသွားရင်ခင်ဗျားတို့ကနားထောင်တာအကုန်လွဲသွားလိမ့်မယ်အဲ့တော့ကျွန်တော်ထပ်ပြီးတော့ခင်ဗျားတို့ကိုပြောပါမယ်2003ခုနှစ်တုန်းက2003ခုနှစ်တုန်းကအီရတ်နိုင်ငံအမေရိကန်တွေကျူးကျော်ဘာကြောင့်ဘာတွေအကြောင်းပြပြီးကျူးကျော်လဲ2003ခုနှစ်တုန်းကအီရတ်နိုင်ငံကိုအမေရိကန်တွေကျူးကျော်ဘာကိုအကြောင်းပြပြီးကျူးကျော်လဲနျူကလ িয়ার လက်နက်တွေရှိတယ်အစုလိုက်ပြုံလိုက်သေစေတိုင်းတဲ့လက်နက်တွေရှိတယ်အဲလေကေရာကိုထောက်ပံ့နေကူညီတယ်ဆိုပြီးတော့အမေရိကန်ကျူးကျော်လူဦးရေဘလောက်လောက်တည်သွားလဲဆိုပြီးတော့ပြောလို့ရှိလို့ရှိရင်ဟိုပြည်သူလူထုပြည်သူပေါ့တသိန်းကျော်ကျော်လောက်တည်အီရတ်နိုင်ငံကြီးပျက်စီးသွားအီရတ်တည်းရဲ့ရင်ဘတ်ထဲမှာအမေရိကန်ကျေးဇူးရှင်တို့သူရဲကောင်းလို့ဆိုပြီးတော့မကြံခဲ့ဒါ2003ခုနှစ်ကဒီအတိုင်းပဲမနေ့တည်းကအာဖဂန်နစ္စတန်ကိုအမေရိကန်နိုင်တယ်အမေရိကန်နိုင်တယ်ဖျက်ဆီးနိုင်ခဲ့အမေရိကန်သည်အာဖဂန်နိုင်ငံကိုဖျက်ဆီးနိုင်ခဲ့သို့တော့အာဖဂန်နိုင်ငံပြည်သူတွေရဲ့ရင်ဘတ်ထဲမှာအမေရိကန်တွေမကြံခဲ့ဘူးအာဖဂန်တွေပြန်နိုင်သွားတာလီဘန်တွေပြန်နိုင်သွားအဲ့တော့ရခိုင်အာရကန်ရခိုင်ဒေသမှာပေါ့အာရကန်ဒေသမှာအတူတူနေရမယ်ရိုဟင်ဂျာတွေရခိုင်နေဒီလူတွေမပါဘဲနဲ့အမေရိကန်ပဲဖြစ်ဖြစ်တရုတ်ပဲဖြစ်ဖြစ်ဝင်ပြီးတော့စွတ်ဖတ်လို့မရဒီတိုင်းပဲဒီရိုဟင်ဂျာတွေရခိုင်တွေရဲ့အခြေအနေတွေကိုတည်င်းပေးနေတဲ့ထောက်လန်းရေးတွေကောက်ချက်ဆွဲတာလွယ်ပြီးတော့လှုပ်ချင်တာတွေလှုပ်ခဲ့လို့ရှိရင်ထပ်ပြီးတော့ပျက်စီးမှပြုတ်ကွဲမှတယ်ဒီအာရကန်ဒေသကန်ပြည်သူတွေပဲဖြစ်အဲ့တော့ဆရာကြီးတွေလှုပ်ပြီးတော့ကျွန်တော်ဆိုင်အော်တိုင်းလဲလောလောဆယ်ပြောမနေတယ်ဟောကျွန်တော်ပြောချင်တာအခြေအနေတစ်ခုကိုတည်တည်ချာချာစောင့်ကြည့်ဖို့လို့အခြေအနေတစ်ခုကိုတည်တည်ချာချာစောင့်ကြည့်ဖို့လို့ကျွန်တော်ဆိုင်အမေရိကန်အော်တိုင်းကျွန်တော်တို့ကြင်ညာဟိုပြောနေလို့မရဘူးဘာဖြစ်လို့လဲကုလသမဂ္ဂကနေပြီးတော့အမေရိကန်မင်းကမင်းကြင်ညာချင်တိုင်းကြင်ညာလို့မရဘူးမင်းမအင်အားရှိတိုင်းမင်းပြောချင်တိုင်းပြောလို့ရတိုင်းမင်းမမိုက်ရှိတိုင်းပေါ့ကျွန်တော်ဖတ်ချင်တာသဘောပေါက်လားမသိဘူး genocide ဆိုပြီးတော့ပြောချင်တာအမေရိကန်မှာမိုက်ရှိတယ်အမေရိကန်ပြောချင်တာပြောလို့ရတယ်အမေရိကန်မှာပတ်စံရှိတယ်အမေရိကန်လှုပ်ချင်တာလှုပ်လို့ရတယ်အမေရိကန်ဒီဟာကိုကျွန်တော်တို့ကပြောနေလို့မရဘူးတကယ်လို့အဲလူမျိုးတို့သက်ပြတ်မှုကသိကြပြီဆိုရင် ICJ ကိုကျွန်တော်တို့မေ့လိုက်တော့အမေရိကန် genocide လို့သတ်မှတ်လိုက်တာနဲ့သူမနဲ့ဖန်တပတ်ခါဒီမေအောင်လိုင်ကိုသူဝင်ဖမ်းလို့လည်းပြီးတာမဟုတ်ဘူးလေမေအောင်လိုင်ကိုဖမ်းနေဆိုမှရခိုင်နေလက်မခံလို့ရှိရင်ထွန်းမြတ်နိုင်ဟာရိုဟင်ဂျာတွေကိုဝင်တိုက်ပေးနေရအောင်အဲ့ဒီကိစ္စသိစားကျွန်တော်ပြောချင်တာအဲ့ဒါပဲကျွန်တော်တို့ရိုဟင်ဂျာတွေထဲမှာဟိုဘယ်လိုပြောမလဲဆိုတော့ရိုဟင်ဂျာခေါင်းဆောင်တွေကယူသားမှုနဲ့ဒါရိုးရိုးသားသားရှင်းရှင်းလင်းလင်းပုံပုံလင်းပြောတာရိုဟင်ဂျာခေါင်းဆောင်တွေထဲမှာယူသားမှုနဲ့ကျွန်တော်ရိုဟင်ဂျာခေါင်းဆောင်ထဲမှာလူပုဂ္ဂိုလ်ပြောလို့ရှိရင်ပြဿနာရတယ်ရိုဟင်ဂျာခေါင်းဆောင်တွေထဲမှာယူသားမှုနဲ့ယူသားမှုနဲ့ဒီတိုင်းပဲရခိုင်ခေါင်းဆောင်တွေထဲမှာလည်းလူမျိုးရေးအဆုံးရောက်များကျွန်တော်ထပ်ပြီးတော့ပြောမလို့ရိုဟင်ဂျာခေါင်းဆောင်တွေထဲမှာကိုကျိုးရှာတဲ့လူများတယ်ယူသားမှုနဲ့ကိုကျိုးရှာတဲ့လူများတယ်ဒီတိုင်းပဲရခိုင်ခေါင်းဆောင်တွေထဲမှာလူမျိုးရေးအဆွဲရောက်တဲ့လူများအဲ့ဒါနှစ်ခုကပြဿနာအမေရိကန်တွေတရုတ်တွေကပြဿနာမဟုတ်
ဒီဟာကိုမဖြေရှင်းနိုင်မဲနဲ့မင်းအောင်လိုင်ကိုသွားဖမ်းလဲဘာမှမဖြစ်ဘူးအောင်ဆန်းစုကြည်ကိုသွားဖမ်းလဲဘာမှမဖြစ်ဘူးထေကျော်သေးတံပေးလဲဘာမှမဖြစ်ဘူးဝင်းမြစ်ကိုဂွေးတင်လဲဘာမှမဖြစ်ဘူးကျူးလွန်တဲ့သူတွေကကျွန်တော်ဘက်ကရှင်းရှင်းလေးရဲ့မင်းရမင်းမင်းအောင်လိုက်စစ်တပ်ကြီးကိုသွားပြီးတော့ဆွဲထားလဲရခိုင်တွေကနေပြီးတော့ရခိုင်တွေကနေပြီးတော့လက်မခံဘူးဆိုလို့ရှိရင်အမေရိကန်ကရခိုင်ကိုတိုက်ရမှာပဲရိုဟင်ဂျာကရခိုင်ကိုတိုက်ရမှာပဲမကိုကျော်ထပ်ထုတ်ပြောပြီအသက်ကိုညံဆောက်ပါလေကိုကြီးညာအဲ့လိုပဲအသက်ကိုညံဆောက်နေကို့အသည့်တရားနဲ့ကိုနေဖို့အရေးကြီးတယ်ထပ်ပြီးတော့ကျွန်တော်ပြောမယ်ရခိုင်ပြည်နယ်မှာအခုအာနာရှိတဲ့ရခိုင်ပြည်သူလူထုကလေးစားပါတယ်ဆိုတော့အေအေယာယခိတလမ်းစဉ်သူပြောထားတာရိုဟင်ဂျာလမ်းစဉ်ကိုသူကျင့်သုံးနေတာမဟုတ်ဘူးယခိတလမ်းစဉ်သူတို့ရခိုင်အမျိုးသားတွေယခိတလမ်းစဉ်ဆိုတာလူတွေအကုန်လုံးကဘာသာပြန်ပေးရင်ပေးလို့ရတယ်ဘယ်လိုလဲဆိုတော့အာရကန်ဒေသမှနေတဲ့အာရကန်ဒေသမှနေတဲ့လူတွေကောင်းစားရေးတကယ်တကယ်တမ်းကျတော့ယခိတလမ်းစဉ်ကရခိုင်လူမျိုးကောင်းစားရေးပဲကျွန်တော်ပြောထပ်ပြီးတော့ပြောပြမယ်ဘာသာပြန်ရင်တော့ယခိတလမ်းစဉ်ဒီအာရခဒေသမှနေတဲ့လူမျိုးပေါင်းစုံဟိုဘယ်လိုပြောမလဲဘာသာပေါင်းစုံဖွံ့ဖြိုးတိုးတက်ရေးဆိုပြီးဘာသာပြန်ပေးလို့ရတယ်ယခိတလမ်းစဉ်ဒီရခိုင်လူမျိုးကောင်းစားရေးလမ်းစဉ်ပဲဘသူကောင်းစားရေးလမ်းစဉ်မှမပါဘူးအဲ့တော့ကိုယ်ပြဿနာကိုကိုတည်တည်ချာချာစဉ်းစားဖို့လိုတယ်ကိုယ်ပြဿနာကိုကိုယ်တည်တည်ချာချာစဉ်းစားဖို့လိုတယ်ဒီပြဿနာကအမေရိကန်လားဖြည့်ရှင်းလို့ရတဲ့ကိစ္စမဟုတ်အဲ့ဒီကိစ္စကိုတည်ချာတည်ဖို့လိုအဲ့တော့တစ်ခုနဲ့တစ်ခုကတော့ဆက်ဆက်မှုမရှိဘဲနဲ့ဆက်ဆက်မှုမရှိဘဲနဲ့ဖြစ်မလာဘူးဆက်ဆက်မှုမရှိဘဲနဲ့ဖြစ်မလာဘူးအဲ့တော့ကျွန်တော်တို့ဗမာပြည်သူတွေရခိုင်မှာရှိတဲ့သူတွေပဲဖြစ်ဖြစ်ရိုဟင်ဂျာတွေပဲဖြစ်ဖြစ်ရခိုင်တွေပဲဖြစ်ဖြစ်ကမန်တွေပဲဖြစ်ဖြစ်မျိုးတွေပဲဖြစ်ဖြစ်ခမီးတွေပဲဖြစ်ဖြစ်ချင်းတွေပဲဖြစ်ဖြစ်ဗမာတွေပဲဖြစ်ဖြစ်စစ်အာဏာရှင်စနစ်ကိုကျွန်တော်တို့အရင်ဆုံးတွန်းလှန်ဖို့လိုတယ်ကျွန်တော်ထပ်ပြီးတော့ပြောမယ်နော်ကျွန်တော်တို့အော်အခုဒီမှာသူပြောထားပြီးသွားပြီအော်ဒါထပါအဲ့တော့ခမတယောက်တည်းအပေါ်မှာကျွန်တော်ခမကွန်မန့်ပေါ်မှာလိုက်ပြီးတော့ဖြည့်ရှင်းနေတာမဟုတ်ဘူးတင်းတင်းချာချာတိဖို့လို့အဲ့တော့တင်းတင်းချာချာတိပြီးဟေးဆိုလို့ရှိရင် CIA တွေနော် CIA တွေ FSB တွေတရုတ်ထောက်လန်းရေးတွေအိန္ဒိယထောက်လန်းရေးတွေတဲ့ဒီအချက်လက်တွေမှားသွားလို့အဲ့နိုင်ငံတနိုင်ငံမှာဆုံးဖြတ်ရတဲ့သူတွေဟာမှားသွားပြီဟေးဆိုလို့ရှိတကယ်ဒုက္ခရောက်มาသည်ဗမာနိုင်ငံနဲ့တော့မဆိုင်တော့ဒီအာရကန်ဒေသဟာပြဿနာပို့ပြီးတော့ကြီးလာမယ်ဆိုတော့ကိုယ့်ဟာကိုစဉ်းစားဆုံးဖြတ်ပြီးတော့နေကြပါပြောကြပါဆိုင်ကြပါလေ့လာကြပါလို့ပြောနေကျွန်တော်ညီကုန်းချုပ်ပါတယ်အားလုံးကိုလည်းကျေးဇူးအများကြီးတင်ပါတယ်အဲ့တော့ထပ်ပြီးတော့ပြောပြစီအသက်ကိုညံဆောက်ပါတယ်သတိဝရိယနဲ့နေကြပါကိုကျင်းစာတရားထားကြပါအသက်ကိုညံဆောင်ပါတယ်သတိဝရိယနဲ့နေကြပါကိုကျင်းစာတရားထားကြပါနောက်တစ်ချက်ကတော့ရိုဟင်ဂျာတွေတရားမျှတမှုရဖို့လို့တို့ကျွန်တော်တို့တခြားသောတိုင်းရင်းသားတွေလည်းတရားမျှတမှုရဖို့လိုအပ်ပါတယ်တကယ်လို့သာအမေရိကန်ကသတ်မှတ်တဲ့ဂျနိုဆိုက်လို့ဂျနိုဆိုက်လို့တည်တည်ချာချာသတ်မှတ်ပြီးရိုဟင်ဂျာတွေအကုန်လုံးကလည်းဂျနိုဆိုက်လို့ပြောပြီးအားလုံးကဂျနိုဆိုက်လို့ပြောပြီးဟေးဆိုရင်အားလုံးကပြောပြီးဟေးဆိုရင်ကျွန်တော်တို့ဗမာပြည်ကနိုင်ငံကြီးကအလုပ်လုပ်နေရင်းနဲ့ကွဲသွားလိမ့်မယ်အဲ့ဒီကိစ္စထပ်ဆောင်မှာကျွန်တော်အကယ်၍အဆင်ပြေညက်နေကြရင်ကျွန်တော်လိုက်ပြောပါမယ်နောက်2နာရီ3နာရီလောက်ကြာလို့ရှိရင်အားလုံးပဲကျေးဇူးများတင်ပါတယ်